မင်္ဂလာပါဒီဗီဒီယိုကိုမတော်တဆတွေ့မိတယ်ဆိုရင် ဖေဖော်ဝါရီ4ရက်ကနေ10ရက်အတွင်းတင့်ရဲ့ကံကြမ္မာနဲ့ဓာတ်ရိုက်ပတ်သက်နေတယ်လို့ပြောချင်ပါတယ်ဒီနေ့မှာတော့9ရက်သားသမီးအားလုံးတွေတပတ်စာဘေဒင်ဟော့စတန်ကိုတိတိကျကျပြောပြပေးတော့မှာဖြစ်ပါတယ်ကျေးဇူးပြု၍စစ်ပါဘေဒင်နဲ့လက္ခဏာကမီယာဘူးစာ channel လေးကိုလာအစကွာလေးလုပ်ပေးထားကြပါဦးခင်ဗျာဖေဖော်ဝါရီ4ရက်ကနေ10ရက်အတွင်းတနင်္ဂနွေသားသမီးများတို့ဒီတပတ်တာကန်ဆာတာအနေနဲ့ကတော့ငွေကြေးကံကောင်းမယ်ငွေဝင်မဲ့အခွင့်အလမ်းတွေပေါ်ပေါက်လာတတ်ပါတယ်မမျှော်လင့်ထားတဲ့ငွေတွေရနိုင်တယ်လို့အကူအညီကောင်းတွေလည်းပေါ်ပေါက်တတ်တယ်ခေါင်းချုပ်စရာစိတ်အနှောက်အယှက်ဖြစ်စရာတစ်ဖြည်းဖြည်းလျော့နေသွားလိမ့်မယ်ရဝေးကသတင်းကောင်းတွေကြားရတတ်ပါတယ်အသီးမိတ်ဆွေတဦးအိမ်တို့လဲလာလိမ့်မယ်ပညာရေးကံဒီတစ်ပတ်အတွင်းကောင်းလိမ့်မယ်မိဘဆရာတော်များအထက်လူကြီးများကြီးကူညီမှုတွေကိုရရှိနိုင်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးခေါင်းမခေါင်းတော့အာရုံကြောင့်ပြဿနာလေးတွေပေါ်တတ်ပါတယ်။စကားပြောရတွင်တတိထားတဲ့အချိန်ဖြစ်ပါတယ်။စကားကြောင့်အငင်းပွားမှုပြဿနာများပေါ်ပေါက်နိုင်ပါတယ်။ရရယာအနေနဲ့ကတော့တနင်္ဂနွေနေ့မနက်မှာတောက်တော်ရီတော်နဲ့စွမ်းကတ်လူပူဇော်ပေးလိုက်ပါခင်ဗျာ။တနင်္လာသားသမီးများတဲ့တပတ်တာကန်ဆာတာအနေနဲ့ကတော့စိတ်ညစ်စရာစိတ်ပူပန်စရာများကြုံရတတ်ပါတယ်။ဆုံးဖြတ်ချက်ချရတာခက်ခဲတာဝေခွဲမရတာဖြစ်ပေါ်တတ်ပါတယ်။အလောက်ကိုင်းအနေနဲ့ကတော့အစပိုင်းမှာနှောင့်နှေးကြမ်းကြမ်းမှုတွေရှိပြီးအဆုံးသတ်မှာတော့အဆင်ပြေကောင်းမွန်တဲ့အချိန်ဖြစ်ပါတယ်။အခြေရင်းမှာတော့မမျော်လင့်ပဲချစ်သူဟောင်းနဲ့ပြန်တွေ့တာပြန်ဆုံစည်းရတာတွေဖြစ်ပေါ်တတ်ပါတယ်။မနာလိုမုန်းထားသူတွေကကြောက်တွန်းညင်းသူများဘေးနားတွင်ရှိနေတတ်တယ်။ကျမ်းမာရေးအနေနဲ့ကတော့အပူခံအပူရှက်မျက်စိနာသွားနာတွေဖြစ်ပေါ်တတ်ပါတယ်။ကံကောင်းစဉ်ရဲ့ရရအနေနဲ့ကတော့အဖြူရောင်ပန်း7ကိုအိမ်ကဖျားမှာလူတန်းပေးလိုက်ပါ။အင်္ဂါသားသမီးများအတွက်ဒီတပတ်တာကန်ဆာတာအနေနဲ့ကတော့ငွေဝင်လန်းပွင့်တဲ့အပတ်ဖြစ်ပါတယ်။လုပ်ငန်းကိုင်ငန်းတွေကနေအမျက်အစွန်းတွေရရှိတာငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအဆင်ပြေအောင်မြင်မှုရရှိတာဒါမျိုးတွေကြုံရတတ်ပါတယ်။ဆုံးပြီလို့ထင်တဲ့အကျွေးတွေပြန်ရတာအကျိုးဆောင်လုပ်ငန်းတွေကနေအချီကြီးရတာတွေဖြစ်ပေါ်တတ်ပါတယ်။အယောင်းဝယ်ကောင်းမဲ့တပတ်တာဖြစ်တဲ့ဒီလိုကောင်းနေတဲ့တပတ်တာမျိုးမှာအင်္ဂါသားသမီးများအနေနဲ့တတိထားရမှာကတော့ဒေါသမထွက်မိပါစေနဲ့စိတ်လိုက်မှန်ပါဆုံးဖြတ်ချက်ချတာပြုလုပ်မိတာတွေမလုပ်မိပါစေနဲ့အဲ့ဓာတွေကအင်္ဂါသားသမီးများအတွက်ဆုံးရှုံးမှုတွေဖြစ်ပေါ်စေတတ်ပါတယ်။ကြားမာရေးအနေနဲ့ကတော့အေးပတ်ချောင်းဆိုးတာလေးတွေဂယူးဆိုင်ပေးပါ။ရရယာအနေနဲ့ကတော့စီမီနဲ့တိုင်ထုံးပြီးနေအင်္ဂါဖျားမှာပူဇော်ပေးလိုက်ပါ။ဗုဒ္ဓဥသားသမီးများအတွက်ဒီတပတ်တာကန်ဆာတာအနေနဲ့ကတော့သတင်းကောင်းတွေကြားရတတ်တယ်။စာရဲစာတမ်းကိစ္စအင်တာဗျူးကိစ္စစာမိုးရဲ့ကိစ္စတွေမှာအဆင်ပြေမှုတွေရရှိပါလိမ့်မယ်။အလူမင်္ဂလာပွဲတွေနဲ့ပတ်သက်ပြီးပါဝင်ရတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးငွေကြေးသုံးစွဲစရာကိစ္စတွေပေါ်ပေါက်လာတတ်ပါတယ်။အခြေရင်းနဲ့ပတ်သက်ပြီးနားလည်မှုလိုအပ်တဲ့အချိန်ဖြစ်တဲ့ကျမ်းမာရေးအနေနဲ့ကတော့ဝမ်ဘိုင်းနဲ့ပတ်သက်ပြီးတတိထားမှာဖြစ်ပါတယ်။ရရယာအနေနဲ့ကတော့နေငါဖျားမှာတည်တည်လူရန်ပေးလိုက်ပါ။ကြာတာပရိသသမီးများတို့တပတ်တာကန်ဆာတာအနေနဲ့ကဒီတပတ်တာဟာကြာတာပရိသသမီးများတို့အကောင်းဆုံးလို့ပြောလို့ရပါတယ်။အလောက်အကန်အခွင့်အလမ်းကန့်အခွင့်အလမ်းငွေကြေးစသဖြင့်အဖက်ဖက်ကနေစင်ပြေမှုတွေရောက်ရှိလာမယ့်အချိန်ဖြစ်ပါတယ်။ဒီလိုအချိန်မှာစိတ်ညစ်စရာစိတ်ရှုပ်စရာများရှိပါကဘေးမှာခဏထားပြီးလှုပ်စရာရှိတာကိုလှုပ်ဖို့အရေးကြီးပါတယ်။လူပင်ပန်းရတော့လဲပင်ပန်းသလောက်အကျိုးရှိမယ့်အချိန်ဖြစ်တယ်။ကျမ်းမာရေးအနေနဲ့ကတော့ခြေထောက်လက်တွေဒဏ်ရာရရှိတတ်ပါတယ်။ရရယာအနေနဲ့ကတော့မေတ္တာတော့ကိုးကောက်ရွတ်ဖတ်ပူဇော်ပေးပါတောက်ကြသားသမီးများတဲ့ဒီတပတ်တာကန်ဆာတာအနေနဲ့ကတော့အခြေရေးအိမ်တော်ရေးမိသားစုရေးတွေမှာတော့ပျော်ရွှင်မှုတွေရရှိမယ့်အချိန်ဖြစ်ပါတယ်ငွေကြေးအနေနဲ့ကတော့ဝင်တော်လဲငွေပြန်ထွက်ပြီးမမြဲသောကာလဖြစ်တယ်ငွေစုဆောင်းရခက်နေမယ်အလုပ်ကိစ္စတွေနှောင့်နှေးကြမ်းကြမှုတွေဖြစ်တတ်တယ်ခရီးဝေးခရီးယာယီကိစ္စတွေပေါ်တတ်ပါတယ်အလားပါအနုပညာနဲ့ဆိုင်နာတွေကောင်းတဲ့အယောင်းဝယ်သမားများတို့ဒီတစ်ပတ်အတွက်တတိကြီးကြီးထားလောက်ကင်တဲ့အချိန်အခါဖြစ်တယ်။စက်ပစ္စည်းပြင်ရမယ်ပြက်ကိန်းနေရှိရဲ့ကျမ်းမာရေးအနေနဲ့ကတော့အားနေတာကိုလက်မှတ်မိမသားတယ်လေကြုံရတတ်ပါတယ်။ရရယာအနေနဲ့ကတော့အနီရောင်ပန်းကိုဝင်အိမ်ကဖျားမှာကတ်လူပူဇော်ပေးလိုက်ပါခင်ဗျာ။စနေသားသမီးများအတွက်ဒီတစ်ပတ်တာကန်ဆာတာအနေနဲ့ကတော့စိတ်ပင်ပန်းမှုအားနည်းမှုတွေကြုံရနိုင်ပါတယ်။အလောက်အကင်နှေးတယ်ထင်ရပေမဲ့တဖြည်းဖြည်းချင်းတက်မဲ့အချိန်ကာလတစ်ခုဖြစ်ပါတယ်။အယောင်းဝယ်တွေပုံမှန်ထက်ကောင်းမဲ့မထင်မှတ်ထားတဲ့အမြတ်ဆုံးမျိုးတွေထိရနိုင်ပါတယ်။အင်္ဂါနံပစ္စည်းတွေဝင်လာလိမ့်မယ်။အိမ်တို့ညက်အိတ်ညက်နေဧည့်သည်တွေရောက်ရှိလာတတ်ပါတယ်။အခြေရေးမှာချစ်သူနဲ့အထင်လွဲခြင်းတွေခံရတတ်ပါတယ်။အိမ်အောင်ရေးကတော့အသင့်ရှိတဲ့ကာလဖြစ်ပါတယ်။ကျမ်းမာရေးအနေနဲ့ကတော့အစာမကြေတာအစာမားတွေဖြစ်ပေါ်တတ်ပါတယ်။ငွေထွက်လေတဲ့အချိန်ဖြစ်တာမို့မလို့အပ်တဲ့အသုံးစရိတ်တွေရှောင်ရှားပေးပါ။ရရယာအနေနဲ့ကတော့တည်တည်တော့မဟုတ်စံကိုနေငါဖျားမှာလူတန်းပေးလိုက်ပါခင်ဗျာ။တင့်ရဲ့
နေ့နံမှန်နေဆိုရင်ကိုမှတ်မှာနေ့နံလေးချပြီး like and share လေးလုပ်ပေးပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပြု၍စစ်ပါဗီဒီနဲ့လက္ခဏာဂမ်ဘီယာဘူးစာ channel လေးကို like and subscribe လေးလုပ်ပေးထားကြပါဦးခင်ဗျာ